ဆက်လက်ပြီးချင်းမျိုးသားဝေမင်းလျံကနေပြီးတော့တည်ဆုံမှာဖြစ်ပါရရှင်အင်ဂျင်နောဆက်ခွဲကြခြင်းအင်မလေးညာလာကြဖို့ဒီလိုချင်းချင်းနောဆက်ပြီးမန်တာยมว่าเงินจงกาในทางชีวิตเผาบาเกเรเนียเลยดีเฉยมาเนวีโอวีดีจองแท้ยะหลามาจองตุยลีโดเวเฉยมาเยเลตันจามีจินโดโซไนบุเกโกจิเซียเลTime.